အခုဗီဒီယိုကတော့49ရောက်သော fortune tellers တွေကိုတနေရာထဲမှာစုစည်းပြီးကံကြမ္မာကိုဘယ်သူကိုမှန်မှန်ဖတ်နိုင်လဲဆိုတာရှင်ပြိုင်ခိုင်းထားတဲ့ reality series တစ်ခုအကြောင်းပါ Tarot Saju face reading shaman နီးလန်းမတူတဲ့ experts တွေဟာမသိသေးတဲ့လူတွေရဲ့တိတ်လက်ရှိအနာဂတ်ကိုခန့်မှန်းရပါတယ်တချို့ mission တွေမှာအချက်လက်ပေးထားပြီးတချို့ challenge တွေမှာတော့ identity မသိဘဲ energy ပဲနဲ့ဖတ်ရပါတယ်အစပိုင်းမှာ confidence ပြည့်နေတဲ့ top player တချို့ unexpected mistakes ကြောင့်ပြုတ်ကျသွားပြီး dark horse တချို့ကတော့တိကျတဲ့ prediction တွေနဲ့ထိတ်ဆုံးတက်လာပါတယ်။ judge တွေက intuition မဟုတ်ဘဲ accuracy နဲ့ logical ပဲကြည့်ပါတယ်။ဒီ show က fortune telling ပြိုင်ပွဲထက်ပိုပြီး psychological battle တစ်ခုလိုဖြစ်လာပါတယ်။နောက်ဆုံးမှာ winner တစ်ယောက်ရှိပေမဲ့မေးခွန်းတစ်ခုကတော့ကြံနေသေးပါ။ကံကြမ္မာကိုလူတွေဖတ်နိုင်လားဒါမှမဟုတ်ကံကြမ္မာကပဲလူတွေကိုဖတ်နေတာလား